ဒုတိယအလက်ကြသူကကိုအောင်မျိုးခင်ဖြစ်ပါတယ်အဲကိုအောင်မျိုးခင်အတန်နဲ့ပြန်ပြီးတော့ကြားရမယ့်တခြင်းအားကျွန်တော်တို့ရုပ်ရှင်ရယ်ဂီတရယ်ဂီတတော့သူ့ရဲ့အဲမိခင်ပါတာစကားပေါ့လေလို့ပြောလို့ရပါတယ်ရုပ်ရှင်ကသူ့ရဲ့ဒုတိယပါတာစကားလို့ပြောလို့ရပါတယ်အဲတေးသန့်ရှင်ရုပ်ရှင်တေးဥဆောင်တန့်ဖေလေးဖြစ်ပါတယ်ဒီကိုကြီး မနလုံးပါလေအဲသူ့ရဲ့တေးချာသူ့တေးချာဟိုအားလုံးကကျွန်တော်တို့တဏ္ဍာန်လုံးကသူ့အတန်ကိုတေးချာမှတ်ပုံတင်ထားတဲ့အတိုင်းတည်ပြီးသားဖြစ်ပါတယ်သူတခြင်းများစွာဟာလေကြောက်ခမလေးလေးအောင်မြင်ခဲ့တာပါအဲသူ့ကိုပေးနိုင်ရေးပေးတယ်လို့ပြောရအောင်ပေါ့လေအေးများတဲ့ပုံကကိုဒီတခြင်းရဲ့လက်ရရှင်ဖြစ်ပါတယ် ကလေးရဲ့စတူဒီယိုအဲမြန်မာမှုရောနှစ်ဖက်ရတဲ့အကူလေးလွင်ဖြစ်ပါတယ်ဂီတဆာဆိုကလေးလွင်ဖြစ်ပါတယ်အဲသူ့ရဲ့တင်းများစွာတဲ့ဟာအကူတန်းဖီအတွက်အများကြီးရေးပေးတဲ့ထဲကတနေ့နေ့တစ်ချိန်ချင်းတနေ့ရရဆိုတဲ့ဒီလေးကိုကိုကောမျိုးခင်အတန်နဲ့ပြန်လဲပြီးတော့ကျူတန်းသားဆင်ပေးလဲပါလို့ Sing it, Chana, Mulia, Mashiwe.